Bibi se, Yabi se, Nandi se, Sabi se, Titi se, Chanti se. When you look, any say you pray that you pray, Bibi ga lo lo phit da la, tai sai lo phit da la, tai sai lo phit da ba bya. Lo sia, mnu ba bya. Chin ao lo sia, mnu ba bya. Chin ao na lo, mya ba. Na ni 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 se ya ni ya na sa chi ti dei bi. Bibi ada ki sa ta da ki sa ne, lo lai lo phit da la, tai sai lo phit da la, tai sai lo phit da ba bya. Bu du le phit de. Bu du le phit de. နားလေအောင်ပြောတာကလည်းအာနေလိုက်တာကလည်းဘာပြောလို့ပြောမှမသိဘူးကွာဘယ်သူတွေဖြစ်လဲစိတ်ဖြစ်တာဘယ်ဖြစ်လာလဲစိတ်ဟာဖြစ်တယ်လို့ဒီမှာသူတို့ပြောနေတာဘယ်သူဖြစ်လာလဲစိတ်ဖြစ်တာဒါကြောင့်ယောက်ျားမိန်းမပုဂ္ဂိုလ်တ attva ဖြစ်တာလားသိတဲ့စိတ်ဖြစ်တာလားသိတဲ့စိတ်ဖြစ်တာသိတဲ့ဆိုရင်ကဒုက္ခနာလားကြာလားစိတ်ကသိတာလားစိတ်ကသိတာအဲ့ဒါကြောင့်အာရမဏစိတ်ကြီးဒီစိတ်တန်အဲ့ဒီရူပါယုံတ္တရာယံကာနာယံဇာနာယံဘုဒ္ဓဘာယံအရှင်ယုဒ္ဓဘုရားယံအတာမျိုးလုံးသာယံအနန္တုသာယံအတိပ္ပယောသောဘောဓဘာယံအရာဘုသောယတာယံဓမ္မအာယုဘုသောဓမ္မယုကိုခေါ်သွားရင်တရားဒီဒီပရိသတ်တို့ပြီမဖြစ်ဘူးလားဖြစ်လားအဲ့ဒီအာယုတွေကိုသိတာကိုအာရမဏအဲ့ဒီအာယုတွေကိုစေကတိတိကျန်စီတွေတိတိဣတိကတမဖွေအောင်စိတ်ကစိတ်ပြီအာရမဏအဲ့ဒီအာယုတွေကိုဝိဇာဏနဲ့တိခြင်းလက္ခဏာပြီဣတိကတမဖွေအောင်စိတ်ကစိတ်ပြီအာယုတိကစေဒါမျိုးယောက်ျားမိန်းမပုဂ္ဂိုလ်တ attva လာတိရနာစိတ်ကတိရနာစိတ်ကတိရနာသူကလာတိရနာစိတ်ကတိရနာဒါမျိုးတိရတာစိတ်ပဲလို့ဆိုတော့ငါတိရဆိုတဲ့အယူရှိလို့ဘာဖြစ်မှတိသွားတာစိတ်ဖြစ်မှတိသွားတာဟုတ်လားအဲ့တော့ယောက်ျားမိန်းမပုဂ္ဂိုလ်တ attva ကတော့စိတ်ဖြစ်တာပါလားလို့မြင်လို့မရဘူးအဲ့လားဟုတ်လားဘာဟိယာရှင်သာဘာဟိယာဒိဋ္ဌိမျက်စိနဲ့အစဉ်လူပါရုံတို့တိုက်ဆိုင်လို့မြင်ခဲ့ပြီးရှိတော့ဒိဋ္ဌာမတံမြင်သိစိတ်ဒီအဲ့ဒီနေဒိဋ္ဌာမဆိုတော့အဲ့မြင်သိစိတ်ဓာတ်ဖြစ်တာဒိဋ္ဌိပါဗျာဘာလို့ရောဗျာလောကရောဘာလို့ဒါမြင်အာရုံတွေတော့မတိကလားအဲ့ဒီစိတ်ဖြစ်တာလို့မသိရဲ့အဝိဇ္ဇာကြောင့်နောက်ကမသိမနေရင်နှလုံးသားနဲ့သင်္ခါရလို့ခေါ်ဆိုတယ်စိတ်ဓာတ်သင်္ခါရမြတ်ဖြစ်ပြီးတော့မပြိဿရီငါပြီးရဲ့လို့နှလုံးသားရင်ဒိဋ္ဌိမဖြစ်ဘူးလားဖြစ်ပါလားဖြစ်ပါရဲ့ဗျာ gain သိကတာစိတ်ငါပြီးရဲ့ဆိုတော့ပါလားမှန်လားမှားပါရဲ့ပါလားဒိဋ္ဌာအဲ့လိုမြင်ရှိဒိဋ္ဌိတကွာရတော့ဒါမြင်ရင်သိစိတ်နဲ့ဒိဋ္ဌာဒိဋ္ဌိဆိုတော့အယူတည်ဒေဟာကအရင်ဖြစ်တာလေဒီနည်းစိတ်ကကြာပြီးစိတ်ကနာပြီးစိတ်ကစားပြီးစိတ်ကကြည့်ပြီးစိတ်ကကြံပြီးစိတ်ကဒါမြင်ပရိသတ်တို့ဉာဏ်ဤစိတ်ထဲမှာဒိဋ္ဌိမပါဘူးကြာပြီးစိတ်ထဲမှာဒိဋ္ဌိမပါသေးပါဗျာနာပြီးစိတ်ထဲမှာဒိဋ္ဌိမပါသေးပါစားပြီးစိတ်ထဲမှာဒိဋ္ဌိမပါသေးပါကြည့်ပြီးစိတ်ထဲမှာဒိဋ္ဌိမပါသေးပါကြံပြီးစိတ်ထဲမှာဒိဋ္ဌိမပါသေးပါဒါမြင်အစအကဒိဋ္ဌိပါမှာပါဒါမြင်ပါပါအောင်လုပ်ကြည့်ရတာပါပါမှန်တရားမပါသေးပါဗျာဒါမြင်တို့လုံးကြည့်လို့ဘာဘာနာကသူ့နှကိုကလေးကလားဒါမြင်ဒိဋ္ဌိရဲ့တဏှာကြီးလောဘကြီးဒေါသကြီးဒီနှလုံးမင်းရင်တော့ဖြစ်ပါဘူးရှင်ပဲရှင်းတော့ဘလုံးမင်းရင်ဘုံမအောင်မလို့မင်းရင်ဘုံပါဒါမြင်ပရိသတ်ကြီးပြီနှလုံးထဲမှာဖြစ်နေဆိုတဲ့ဒိဋ္ဌိကိုလောဘလို့ဒေါသလို့ကြီးလို့တော့တရားလေးဒီဟောဒီမြင်သိစိတ်ချဲမှာအစလည်းကမပါခဲ့ပါဘူးငြိမ်းမနေဘူးလားဒါမြင်ဒိဋ္ဌိငြိမ်းအောင်လုပ်ကြည့်ရတာငြိမ်းမှန်းကြည့်ရလားငြိမ်းမှန်းကြည့်ရပါဗျာဒါမှငြိမ်းအောင်လုပ်ကြည့်ရတာငြိမ်းမှန်းကြည့်ရလားငြိမ်းမှန်းကြည့်ရပါဗျာငြိမ်းမှန်းကြည့်ရအဲ့လိုလေကြားပြီးနေချင်းနဲ့သူကကြားခဲ့ပြီးရှိတော့ဟုတ်လားသူကမှန်းကြားပြီးကမှန်းလေးကြည့်လိုက်တဲ့ကဲအဲ့တော့ကြားပြီးကမှန်းလေးရဲ့မှာဒိဋ္ဌိရောလောဘရောဒေါသရောကိလေသာတွေမငြိမ်းမှန်းငြိမ်းတာငြိမ်းပါဗျာဒါမြင်အဲ့ဒီတရားကြီးကိလေသာတွေလောဘတွေဒေါသတွေငြိမ်းအောင်လုပ်ကြည့်ရလားငြိမ်းမှန်းကြည့်ရလားငြိမ်းမှန်းကြည့်ရလားငြိမ်းအောင်လုပ်လားဒါကြောင့်မိမိကလုပ်လို့ငြိမ်းတာကိုသူ့မျိုးကခရယဝရမဝိရဓမ္မဝိရဓဓမ္မခရယဓမ္မအင်းနေဟုတ်လားဝိရဓမ္မငြိမ်းနေတယ်ဒီရဓမ္မချုပ်နေတယ်ဟုတ်လားကိုယ်ခံပြောက်ဝယ်ပြီးတော့နေတယ်အဲ့ဒါကိုအိဋ္ဌာလက္ခဏာပါလက္ခဏာရှိရပြောတာလားမရှိတာပြောတာလားမရှိတာပြောလက္ခဏာလည်းပါမယ်ဟုတ်လားသစ္စာဉာဏ်လည်းပါမယ်ရှိတာဒိဋ္ဌိမှန်ပါဘူးစိတ်ဖြစ်တာလို့မှန်မှန်ကန်ကန်ပြီးတော့မှန်အောင်လုပ်ကြည့်တာလေမှန်တဲ့အတိုင်းအဲ့လိုဒီကဉာဏ်ကိုသစ္စာဉာဏ်လို့
ဟောရဲဒါမီအဲ့ဒီစိတ်ထဲမှာဒိဋ္ဌိရဲ့မမတော့ပါလေခရခေနအနေဆာတုံခံပြောက်ပွဲလို့နေလို့အနေဆာတော့လက္ခဏာညာလည်းမပါဘူးဒိုင်းဒိဋ္ဌိဒီအောင်နှလုံးကလေးတော့နှလုံးကလေးတော့မဖြစ်ခဲ့ဘူးလားဖြစ်ပါဘူးရှင်းလို့မရှင်းရဘူးလားဒုက္ခအဲ့ဒီဒုက္ခတွေဒီယခုတရားနာရဲ့အချိန်မှာကင်းမနေဘူးလားကင်းမနေဘူးလားဒါမင်းအဲ့ဒီတရားတွေတော့ပါတရားတွေဒိဋ္ဌိတရားတွေဒီအရှိကြီးမနေဘူးလားအာဂါတိကအနတ္တံဟောလက္ခဏာဉာဏ်လည်းမပါဘူးလားဒိသာဉာဏ်လက္ခဏာဉာဏ်အဲ့ဒါအမှန်တည်းကဒိသာဉာဏ်အဲ့ဒီမှာဒိဋ္ဌိတော်ပါတော့တရားတွေအိဋ္ဌာပြုတ်ဒုက္ခမြေအနတ္တမျိုးတွေပါလားလို့သိရောလက္ခဏာဉာဏ်ဆိုဉာဏ်နဲ့ကြည့်မလာဘူးလားဒါကြောင့်အဲ့ဒီတရားတွေကိုတို့ကရှိအောင်တော့ခေါ်ရတာရှင်းမသိပါဘူးရှင်းမသိရောလားအဲ့ဒါကသူ့တဘာဝအတိုင်းရှိနေတာကိုအဲ့မရှိအောင်လေရှိလို့သိလို့ပါလားသိပါလားဒါပေမဲ့တို့ကစိတ်ကိုဖြစ်အောင်လုပ်ရတာဖြစ်လာတာစိတ်မှန်းသိရပါဖြစ်လာတာစိတ်မှန်းဒါပေမဲ့အဲ့ဒီစိတ်ထဲမှာလောဘဒေါသမပါတာကိုမပါအောင်လုပ်ကြည့်ရတာမပါမှန်းသိတာမပါမှန်းသိရပါဘူးဒါပေမဲ့တို့လုပ်ကြည့်တာမဟုတ်ပါဘူးသူကလို့ဘာလို့သဘာဝလို့ခေါ်လဲဘာလို့ခေါ်လဲဘာလဲဒါတော့တရိပ္ပစိတိဉာဏ်သဘာဝအတိုင်းသိလို့ဉာဏ်လို့ခေါ်လဲဘာလဲသိလို့ဟုတ်ပါဘူးသဘာဝအတိုင်းသိလို့ဉာဏ်လို့ခေါ်ရေဟုတ်လားဒါနဲ့မြေတိကမြတ်ဓာတိကမြတ်ဒီဘေးရောက်ဝဲတိဒီပရိသတ်ကြီးသဗ္ဗမိမိတိသံအမတ္တိကာရောရှင်းတော်ဓမ္မရေဥပဒါနဲ့သာဝိရတယ်ဒီသဗ္ဗမိမိတိသံအလုံးစုံအာယုအယိတ်ပြိတိအပေါ်၌အမတ္တိကာရောရှင်းတော်အောင်နဲ့နှလုံးမသိဘောရအောင်နဲ့နှလုံးမသိကုသိုလ်ဖြစ်အောင်နဲ့နှလုံးမသိအဝိဇ္ဇာဖြစ်အောင်နဲ့နှလုံးမသိရဲ့ဒီရှိတော်ဟုတ်လားစေတော်တမလေးစိတ်ဟီကိတာတော့မတော်မြောက်အောင်ဖြစ်တော့တမလေးစကံကိုဥပဒါနဲ့ကရှိရှိကရောက်ပြီးဝိဒေတိဒီရဲ့အခုမြင်တော့မြင်နေတယ်ခုမှလောဘနဲ့မဖြစ်ဘူးဒေါသနဲ့မဖြစ်ဘူးသိရင်အဲ့ဒီစိတ်ကြီးမနှံ့ရှင်းဘူးလားနှံ့ရှင်းတော့တမလေးကိုခေါ်တာဘာလို့ခေါ်တာလဲအဲ့ဒါကလို့ခေါ်တာမာနိယူလေပွားတာလို့ရှားနေရတာပဲဖြေတိုင်းလေးကိုပေါ်တာမှာပါရီပေါ်တော့အဲ့ဒီစိတ်တွေဘောရဆွေးနေတည်ပြီးတော့ပေါင်းတာလည်းမတည်ပြီးသားမမြင်ရဘူးလားဆွဲပြိုးဆိုတဲ့ဒီပုံစံမျိုးစုံလက်ကောက်လည်းပုံစံမျိုးစုံလက်စော်လည်းငကားတွေလည်းဟဲပုံစံမျိုးစုံအိတ်ရည်တွေလည်းဆွဲပြီးရောမမြင်ဘူးလားဆိုတော့မြင်တာလည်းမြင်တော့မှန်းမသိလေရွှေမှန်းတာဝန်ရှိမှန်းလည်းသိရပဲရွှေမှန်းလည်းသိတာပဲသဘွေကိစ္စရမှန်းကမသိဘူးလားမြင်တာမျက်ရှိပြီးအဝါရောင်လေးမြင်လိုက်တာအသေးကိုမြင်လိုက်တာသိတာလေအဲ့ဒါမြင်ပြီးသိပြီနောက်ကြမှာရွှေဆိုတာကသစ္စာဉာဏ်လက်ခံတယ်ရွှေဆိုတာသဘောကြီးတင်တာနောက်လက်ကောက်ကိုထပ်ကြည့်တာအဲ့ဒါစိတ္တိတ်ကြီးဖြစ်တာလေဘောကဆင်းရောင်ကယုတ်တရားမျက်ရှိကြီးကယုတ်တရားနှစ်ခုတိုက်လိုက်တာရောအဝါရောင်ကိုသိတဲ့စိတ်ဖြစ်တာဖြစ်ပါလားအဲ့ဒါကိုမြင်ပြီးသိတော့အဲ့ဒီနောက်ကြမှာအော်ဒါလက်စော်လေးရဲ့ဒါဆွဲယူလေးရဲ့အော်ဒါကလက်ကောက်လေးရဲ့စသဖြင့်နာနာကလေးရဲ့ဒါကဆွဲကြည့်လေးရဲ့မသိဘူးလားသိပါလားအဲ့ဒါကိုစိတ္တိတ်ကိုကဲအဲ့ဒီစိတ်ကြီးအောင်ဖြစ်ပြီးလောဘဖြစ်ပြီလားဖြစ်သေးပါ့မလားလူသွားတယ်နဲ့စိတ်ဖြစ်ပါ့မလားရိုက်ွဲပြီးတော့လူယူသွားဆိုတော့လားဓာတိလောဘနဲ့ဖြစ်သေးပါ့မလားလောဘနဲ့ဖြစ်သေးတယ်ရွှေတော့ဖြစ်တယ်ဝိဆရာမနဲ့ဖြစ်တယ်တာဝရှိမနဲ့ဖြစ်ပါ့မလားမြင်တော့မြင်ပြန်သွားတာလို့ရှာတယ်အဲ့လိုလောဘဒေါသမဖြစ်ဘူးဆိုရင်အဲ့ဒီစိတ်မတန်ရှင်းမတန်ရှင်းဘုရားအဲ့ဒါကိုပြောတာတမာတိဆိုတာလုံယူရတဲ့အမျိုးမဟုတ်ဘူးသူကလို့လောဘရောဒေါသရောဒိဋ္ဌိရောကင်းနေတဲ့စိတ်ကိုတမာတိကိုပြောတာမိမိစိတ်ကိုအာရုံနဲ့ပြီးအောင်လုပ်တာတမထအဲ့ဒါတမာတိကိုဟုတ်ကဲ့လားအဲ့ဒီတမထနဲ့သင်ရောလို့ရှိရင်ဘယ်ရောက်လဲဓမ္မပြည်ပဲရောက်မယ်ဘယ်ရောက်မှာဖျားမှဖြစ်ခင်တိရထမင်းသားဘုရားဥရဝိဒါတော်ကျော်တော်ဟုတ်ကဲ့လားဥရဝိဒါတော်ကျော်တော်အာနာပါနနဲ့စပြီးကြားတယ်အာနာယနဲ့ကုရကာဘုမသူဒီစိတ်ကြောက်ဘုရားလည်းဖြစ်တာဒီဘုရားသစ္စာလေးပါသိပြီးတော့ကိုယ်နဲ့စီပြားနေတာလေ။အော်ငါတာထအရာမှာကျေးဇူးရှိတယ်ငါဘုရားကြီးဖြစ်ခဲ့ဦးတယ်ငါသူ့ကိုတရားဟောနေတယ်ကျေးဇူးဆောင်ပါပဲဆိုတော့လိုက်ချရတဲ့အခါကျတော့အာလယနဲ့ဥဒ္ဒကကလုံအာလယကလုံတဲ့ဆယ်ရည်ရည်ကဥဒ္ဒကကမနေရမှသိတယ်ဘာလို့လဲ။ဟောနှစ်ယောက်စလုံးကြည့်တော့အဲ့ဒီယောက်ကဘယ်ရောက်နေလဲဆိုတော့ဇမမီရောက်။ဘယ်ရောက်ဇမမီရောက်တယ်ပါဗျာ။သုံးယောက်ပါကငါ့ဘုံမှာပါတယ်နေဝတ်ညာနာမညာလို့ခေါ်တယ်အတ္တညာတဘုံရောက်ဘယ်ဘုံရောက်အတ္တညာတဘုံပညာမရှိတော့ဘာမရှိတော့ပညာမရှိတော့ပြည့်ကြည်တဲ့ခန္ဓာ၄ပါးနတ်ခန္ဓာ၄ပါးပဲရှိတယ်ဟုတ်လား၄ပါးရှိတဲ့ကအတ္တညာပြီးတော့
ဘယ်တမားရှိဝေနာရဲ့သင်္ခါရရဲ့ဝိညာဉ်ရဲ့ဒါပဲရှိတယ်ကွာလုံလုံပြီးသူကမလုပ်ပါနဲ့ဘုရားဘောရဘာဘာကြီးကမသားရောတော့ပြီးတော့တဲ့ပစ္စည်းလေးတို့ညာတဲ့လက်ကြီးကမတားရရင်ဘေးလေးပါအဲ့ဒါလို့အမှတ်မရှိတော့ဘာမှမလို့မအောင်ရင်အတိတို့မရတော့ဘူးလေအမှတ်မဖြစ်လို့ရှင်အတိကအတိမရှိရင်အမှတ်လို့လားအဲ့လိုတင်ညာကင်းတဲ့ပုံကြီးအတ္တညာကပေါ်ရောက်ခဲ့တရားဟောလို့ရပါအောင်လားမရတော့ဘူးအခုခင်ဗျားတို့ပြောတာပေါ်ကင်းပြီးကျင်းနေစားရတာပေါ်တယုံကြီးကထုတ်ခဲ့ရတယ်ခင်ဗျားမို့လားလည်းထုတ်ခဲ့တဲ့နေသားဘယ်ရက်ထဲနေသားနဲ့အဲ့ဒါလေးစားလာတယ်ကအခုဗမာပြည်ကလူတွေအသက်50ကျော်60ကျော်ကြီးချင်းဘာလို့ဖြစ်ကုန်တတိတွေပြီးပြီဒူးတွေကအဲ့ဒီဆိုးလို့ရဟုတ်လားအပတ်တွေလည်းတစ်ခါကျေးပို့ရလို့တော့မာဘယ်နာမာသားလို့နာမန်အဲ့ဒါပါလေအဲ့ဒီပညာရှင်ပြေကုန်တာပို့မှမေဘာသင်္ကန်းတာညာအပညာတာပို့ကအဲ့လိုဝေးနေတာဗာမန်ကိုမသိတော့အမှတ်တင်တာဒီမှာဘာဖြစ်လဲဘာဖြစ်လဲဘယ်သူဘာလုပ်လိုက်လဲဆိုတာကိုပြောပြီးရင်ပြေပြောပြီးရင်ပြေအဲ့ဒါလို့ဖြစ်တော့ကဲသစ္စာလေးပါသိတဲ့ညာရပါအောင်လားရပါဘူးအဲ့ဒါဓမ္မပြေရောက်တာဘယ်လိုလဲရောက်တယ်ဒီသမထလူရောက်တာကဲအဲ့ဒါအဲ့ဒီပုံရောက်ချင်တာမရောက်ချင်လုံးနဲ့ပေါ့ဒါပဲရှိတာလုံးလို့ရင်တော့ဒီတော့ရောက်ပါမယ်ဟုတ်ကဲ့လားပြေဇာနာတိဝရဓမ္မေနမေတိတဏ္ဍောကာမေဇာနာတိဝရပြဝါတိနမေရဟုတ်သကုသ္စအဲ့ဒီဒီမနာတရားနာမပြီးတဏ္ထလုတ်ရဲ့အချိန်မှရလေညီငယ်အဲ့ဒါဒီလုတ်ရဲ့အချိန်ညင်းလို့တဏ္ထလို့ခေါ်တယ်တဏ္ထလည်းညာပြည့်ရောအိမ်တော့မရောက်သေးဘူးအဲ့ဒီလုတ်ကလည်းပြည့်ရောတစ်ခါလည်းအိမ်သားမှာပြည့်ရောတတိယကောမဟုတ်ပါဘူးဆက်ညာပြန့်ပြည့်ရတာတဏ္ဍာမီရောလာပြီးတော့အဲ့မှာဒီမနာလေးပြန်ဖြစ်ကုန်တာဒါကြောင့်တဏ္ထအာမို့တော့ဘူးဒီဝိပဿနာဉာဏ်ကပထမထအာယုစိတ်ကိုကြည့်ရတယ်ယခုကိုယ်စိတ်ကိုကြည့်ရမှာခဲ့လောဘစိတ်ကဒေါသစိတ်ကဘယ်ကြည့်ရလဲစိတ်ကြည့်နားရည်သမီးတွေကိုယ်ခန္ဓာကိုယ်အာယုပြုရလားစိတ်အာယုပြုရလားစိတ်အာယုစိတ်ကပထမထကြီးမျက်စိနဲ့နေလို့မရအောင်နားနဲ့လည်းနှာခေါင်းနဲ့လည်းကြားနဲ့လည်းလက်နဲ့လည်းကြိုက်လို့ကြည့်ရလို့မမြင်ကြားရလို့မဖြစ်နားနဲ့မှတွေ့လည်းရရေးမချူချိတ်ရလို့မရတဲ့တိကာမြသဘောပဲဒါမြင်ကြည့်ရနိုင်စားရင်တိရင်မတိလားတိလားပြီးပါပြီတိရဲ့စိတ်ကိုကြည့်ရတော့ပါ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 ဒေါသပါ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 ဒီပါပါပါဒါမြင်ရောပါဒေါသအိဒီတဏှာမှာစက်လေးတစ်ခုဖြစ်ပြီးစိတ်အစင်ရောလားစင်ရောစင်ရောတစ်ခုချိန်မှစင်ရောစင်ရောပါမရှိလို့ဒီကရှိတော့ဒိဋ္ဌိမရှိတော့လို့ငြင်းနေပါလားအတန်တော့ကြားတယ်သိရစေဖြစ်တယ်အရှင်းကိုမျက်စိကမြင်တယ်သိရစေဖြစ်တယ်လောဘနဲ့ဒေါသကင်းနေတဲ့ခါကျတော့အဲ့ဒီစိတ်သက်တော်သက်တာလေးမနေရဘူးမနေရဘူးဒီလိုသက်တော်သက်တာလေးနေရတာအပြင်မှအပချမ်းသာတဲ့နေရာဒီမြင်သွားဆိုင်ဟုတ်လားဒါကိုချမ်းသာတယ်လို့ပြောတာဘာမှသူတို့တွေခံစားတာမရှိဘူးအဲ့လိုနေရချမ်းသာတယ်လို့အခုဒီမှာလက်ကလေးတဲ့ကိုဒီမှာပါလားပါပါဒီလက်ကလေးဒီလိုလေးအမေမွေးတဲ့အတိုင်းပဲနေလို့ရှိရင်လွတ်လွတ်လပ်လပ်လှုပ်ရှားရှားကြိုင်ကြိုင်နာကြိုင်လို့မရဘူးဘာမှမကြိုင်ဘူးလည်းလက်ကြီးလည်းဒီလိုမရဘူးလားရတာပေါ့ကြိုင်ထားလို့ရှိရင်ကြောင်းမှန်းကြောင်းမကြိုင်ခဲ့ရင်ဒီလက်နဲ့ပတ်သက်ပြီးကြိုင်နာလို့ညောင်းတယ်မကြိုင်ညောင်းရကြောင်းဒါဖြင့်ကြိုင်ရတော့ဆုတ်သားပါဘာလို့လက်ကမှကြိုင်တာလက်ကမှအရင်ကကြိုင်နေတာလားကြိုင်ပါဘူးဘောပေါ်လေးမနက်သားမရှိဘူး၊ညနေသားမရှိဘူး၊နေ့ကျခွဲသားမရှိဘူး။ဟုတ်လား။ကြက်သားမရှိဘူး။ပေါ့ပေါ်လေးရေမလို့နေသားမကိုင်းနေတာလို့။အမြင်နဲ့ကိုင်းနေမှာ။ဒါကလေးသူ့တိုင်မှာမြင်နဲ့ဒီလိုမရဘူးလား။အေးရေဒီလေရတဲ့နားချောင်းရင်ရော၊ခိုင်ရင်ရော၊သွားရင်ရော၊လာရင်ရော၊ကြက်တလို့နေတဲ့ကလေးချင်းဒီလိုမြင်ရပါလား။တက်တော့ဘုရားနေရအောင်လား။အခုပြေးတဲ့စိတ်နဲ့ဒီလိုပဲမြင်ပြီးပြည့်ရကြပြီ။နာမ်ပြီးတဲ့နေပြီးသားမှာ။ဟုတ်ကလား။ဒီလိုမရဘူးလား။အဲ့လိုဒီတက်တာလေလက်ကဆုတ်ကြိုက်တက်တာပါဘာမှမရှိဘဲနဲ့ဆုတ်တာတက်တာဆုတ်နိုင်လားဆုတ်နိုင်ပါဘူးမကြောက်မကြောက်နောက်ဘက်မှာလုပ်ကြည့်ရရှင်းပြရတာကြီးပဲကိုမဖြစ်ချင်းလဲသူ့ဘာလို့ရေးသွားတာလဲဟုတ်ကဲ့လားအဲ့တော့လက်ကလေးဒီကိုင်အခုချိန်မှတက်ဘာမှမကိုင်ဘီကြီးကဲကိုင်လို့နေမလဲဒီကလေးကိုင်ဘယ်လိုနေချင်းလဲကဘလုံးလေးနဲ့ပြောကြည့်လားပုစံသားကိုပြောကြည့်လားဒီကိုကအမှန်မအောင်ပြောတာအေးအောင်နေနေလားအေးအောင်နေဒီကဲလုံးကန်ဘာကဲအောင်ကဲဒီကဲလုံးကန်တော့ကြာကြာကန်နေမလားဘလုံးလေးလေသူလည်းအေးပြီးပဲတော့မှာပဲပုံကြည့်ပြီးတော့တစ်ခါကြိုက်ကျဲသွားတာကဲမစင်းလားစင်းလားဒ
但是哎，中间盖起来，一个龙盖中间盖起来稳啦，就卡卡啦啦的，不盖又哪盖啦？盖住。我一个龙不盖，你盖了两多年嘞。冲哪嘞？是啊。进哪嘞？是啊。那中间你盖起来嘞？是啊。是哦，盖两年不得了。对啊。你一个盖两多年嘞？五百。你一个人五百，五百年包嘞？那你五个，这里啊五百不要了嘞？有啦。不然嘞，那你也不让那两个吸毒，哎，也让那嘞不吸毒，那你也错了，哎，不让我了，对不对？那了，哎，你也来了，我先把我年终的你也，把那你也，年终的你也，我先把我给他了，那把那些就没用，我老在工地里，我很难哎，那把你年终的你也来了，那个，把多大的钱都留着，把表姐的表出去嘞。处理啊，如果多大件了，该多比点啊！一人六六九九，这大佬谁也是看，或者也是看了，多来我们就给了。我们要给我们的卡的，那你妈的，这个一个人对大人来都看完了。该我们都对人，多大了？多大了？哎呀，我们多大都多大都不顾，我来要钱的，手头的钱我们，但我这边偏低的。就把阿里个事刚刚明白，阿三对个别样事情了，你讲哪边？我把多少钱给你，我就不要了，多少别样的。那没话，我把钱给你，我不要了。你要了没拿？我想我的那个那个路，零点别了，我的改，零点别了，别改。我来要了就我们，可能也离婚了，我们来不着，来不着，先干点啥了？我来不着，先干点啥？可能也啥了，先也不要，先也省点省点，在东山里参加的，可能也先也开了门牌。喂，那零点七五，零点五分的年就拿银行借款了，我问啦，哎，老妈的，那一多少块呢？一八八块，一千六，多少块呢？我买一千零二万多，买一千多，我问啦，一千六嘞，五六，买一千多，但这个礼拜一千六多少块钱呢？一百多块钱呢？干啥干啥？比一千干多钱嘞？好一点，比阿姑老米哟，姑爷。被你包庇了，阿不老呢？当亲爷们，哎，干爷们，把你的爸妈不干爷，怎么搞的？后面侬，让你跟你比比了，把这些，压比了，难比了，杀比了，气比了，干阿勇，你都没给我们两个人都把他死了，阿不杀他妈，我不死你，那阿罗的妈的嘞，那比故宫的不叫比阿难啊，哎，阿罗个也是人家叫你们啊。八卦在啦，你去给多少？好个啦，阿们丢啦丢啦，丢嘞嘞的，好个啦。给我阿天阿杜么先拿到保护处理，这个把这边嘞，阿天家阿弟先拿去，把该拿的丢嘞，这个该拿的丢嘞，好个啦。还是能干一下啦，这个老板们干不着，干一个马干马路，这个是能丢的马，好个啦。那龙没有解开，把心也给他心了。妈呢？两弟把妈妈干净，妈妈。两个领带，没得了，没得了，没得了。爱罗领带，没穿到，没穿到。哎呀，我一天得干嘛呢？你得干嘛？你家得干嘛？你哪里干嘛？啥得干嘛？你都爱罗多大？好个啦！哎呀，我人家宝贝，别的那喇嘛阿弥陀佛大，你想哪吧？我也是啊，个起来干到。Why you got to go down, Jan? Hola, what's the name? Tokyama, Jan, Niva, Jajama, Niva, Tio, Mama, Apari, Mashi, Ma, Ayana, Nijiva, Sikha, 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 Sik
သွားမကန်ရင်ပြီးကြီးကဲကဒုက္ခပေးတရားဒီကဲတော့ဒုက္ခပေးတရားဒီမှာလဲစိတ်ကမြည်တိကပြာတိကနာတိကပြာတိတဲ့ဒီလောဘဖြစ်အောင်လုံးမင်းလောဘကသိစေမဲဒေါသဖြစ်အောင်လုံးမင်းဒေါသကသိစေပါဒါမင်းကိုယ်ကလုံးမင်းလို့ဘုလို့လောဘဒေါသဒီမဖြစ်ရဘူးလားဟိုက်လက်ကသွားကိုင်းလို့မိကြီးကဲကိုင်းလို့ဘူးလားလားဟိုက်လက်ကဒီကဲလို့သွားကိုင်းလို့ဒီကဲကနာနေရခိုက်ရခဲရတာလက်ကဘယ်မှမတိုင်းရင်ဘူးရဲ့လို့တွေပါဘူးလားလဲရှိပါအေးလားလဲရှိပါမလုံနဲ့တော့လားလို့တွေပါဘူးအေးမရှိဝိဘုံဒီမြင်သိသူမအလုံးချမ်းလားတော့ဩလက်ကလေးဘာမှမ
လောဘကြီးအောင်လုံးမမဲ့ရင်စိတ်ဆန္ဒပဲဒေါသကြီးအောင်လုံးမမဲ့ရင်စိတ်ဆန္ဒပဲဟုတ်ကဲ့လားဓာမီမီနာကြာလာနာနာစားလာနေဆိုင်လာလာနှလုံးသွင်းလာနဲ့ဆိုင်လာလာနှလုံးသွင်းလာနဲ့ဆိုင်လာပါဗျာနှလုံးမသွင်းရင်လုပ်နေပါဘာတက်တဲ့လုပ်ရင်အမှုကိုဖြစ်မယ်တင်းရမလို့နေတာလည်းကုသဖြစ်မယ်တဲ့အဲ့တော့ကုသိုလ်အမှုတွေမှာလွတ်နေတဲ့ယနေ့ကြားသိစိတ်တွေတစ်လုံးမြင်သိစိတ်တွေတစ်လုံးကိုလာမြင်ရမယ်ဆိုရင်ဟောကိုယ်စိတ်ချမ်းသာအောင်လားချမ်းသာပါဗျာအဲ့ကြံနေနေလို့မရဘူးလားရပါဗျာကဲဆိုဘုရားဟောပွဲဒေသနာအလားမှာဘုရားဟောပွဲဒေသနာအလားမှာဘုရားသောတာဒေသနာဘုရားသောတာဒေသနာဝိရှယကကြည့်လိုက်ပြန်တော့ဝိရှယကဘာယကတုတ်တံကျမ်းတော်အလားဘာယကတုတ်တံကျမ်းတော်လားဘုရားဝါသနာထုတ်ပြန်တာကြည့်လိုက်ပြန်တော့ဘုရားဝါသနာထုတ်ပြန်တာကြည့်ပြန်တော့မိမိငါမြာမှာမိပါမိမိငါမြာမှာမိပါယံပြားကမြာမှာမိပါယံပြားကမြာမှာမိပါဤတော့အမဤတော့အမအမတွေမရှိအမအမတွေမရှိပါတရားနဲ့သာနေကြည့်ပါတရားနဲ့သာနေကြည့်ပါစိတ်ဟာစိတ်ပဲစိတ်ဆွဲနေမှာမပါဠိယပါဖြစ်သွားနဲ့မြင်ကြားနာစားဒီဒီမှာဒိဋ္ဌိလောဘဒေါသမောဟကာမလောဘဘောဟလောဘဒိဋ္ဌိလောဘအဝိဇ္ဇာလောဘဒုက္ခဆွေရဲအာတောတရား၄ပါးကုန်နာကိုတိပြီးကုန်ကလုံးနေနိုင်တဲ့ခိပ္ပအဝိညာတဲ့လင်းနေမြန်မြန်ထိုးပြပြီးဆုံးဖြတ်ချက်ကြတာ။အော်ဒါလို့နေရင်အာတောကိုမလားငါနကုရောကသူများမဟုတ်ခဲ့ယဟန္တာဖြစ်ခဲ့ရတာယခုတော့မဟုတ်ဒါလေအဲ့လိုဒီသွားတာဟုတ်ကဲ့လားအဲ့ဒါကိုမြင်မြင်ငါးငါးလေးနေသွားကြားလို့လဲတမှုရိသစ္စာရဘာမှမဖြစ်ဘူးခွေးအောင်ရင်ဘာလို့ကြားမှာလဲခွေးအောင်ခွေးအောင်မှမသိတတ်သေးပါဘူးတရားဟောတာကြားရင်တရားဟောတာမသိကြရတော့ဆဲလာကြတော့ဘာမှမမာလေးဒီဆဲလာလို့ပဲသိရလေခွေးအောင်မှလို့ပဲသိရလေတရားဟောတာလို့ပဲအဲ့ဒါမသိကြရတယ်လို့ပဲခွေးကြည့်တယ်လို့ပဲမသိဘူးလားသိလားတချင်းသာကြားမှာတချင်းတော့လို့လဲပြရပြရပဲဒီချင်းကိုလိုချင်တော့အားပြပြင်းနားဆောင်ရအောင်လုပ်နေမှာလောဘကဒီချင်းဒီချင်းကိုမရအောင်ခါးမိကျောင်းယောက်ချူညာပွက်လေဆိုမှာဒါဖြစ်ရင်တချင်းသာကိုကြားပြီးတဲ့စိတ်ကြောင့်ဖြစ်တာလားနှလုံးသွင်းလို့ဖြစ်တာနှလုံးသွင်းလို့ကြားပြီးတဲ့စိတ်ကတော့ဖြစ်မှာပဲလေနားပါနေတာလေမြင်သိတဲ့စိတ်ကမျက်စိပါနေတော့မြင်ပါပါဗျာဒါဖြစ်ရင်မသိမရှင်းဒီဒီစိတ်ကြီးကြာဒီစိတ်ကြီးမရှိဘူးလားပြန်ပါပြန်ပါဗျာအဲ့ဒီစိတ်ကြီးကြောင့်ဖြစ်စင်းရတာနှလုံးသွင်းလို့ရှင်းရတာနှလုံးသွင်းလို့ရှင်းရတာနှလုံးသွင်းရင်ရှင်းပါဗျာလောကပြောင်းလို့ရင်လောကဖြစ်မယ်လောကပြောင်းလို့ရင်လောကဖြစ်မယ်အမှန်လေဒီတရားကိုနားလိုက်ရမှာတရားကိုနားလိုက်ရမှာဇက်တိုက်အာရုံပြုလို့မှလောကဖြစ်သွားတယ်အာဒီကိုဒီမှာကိုမသိပါဘူးကွာဆိုမှာဒါမြင်တရားဟောတာကြာလို့ကြာပြီးသေးချင်လို့လားနှလုံးသွင်းလို့လားနှလုံးသွင်းလို့ပါဗျာနှလုံးသွင်းတဲ့စိတ်ကြီးဖြင့်လောကဖြစ်ရင်ကျင်းရတော့ချင်းဒါဖြစ်ရင်ရှိပြည့်ဆိုတာလောဘတွေကလည်းခုချင်းဒီမှာတရားလာတာလေးဒီမှာကိုလုံးကဖြစ်ခဲ့တဲ့လောဘတွေပါခဲ့သေးတာမှန်ပါပါဘယ်ရောက်ပါအိဋ္ဌာအိဋ္ဌာပြောတာဒါရည်ကြီးတဲ့ကမဖြစ်ဘူးလားဖြစ်ပါတယ်ကြားလိုက်ပြီတော့ဖြစ်ပါတယ်ကျင်းတို့ပရမဘုရားလေးပရှင်မောတကုံးရဲ့ရောက်တော့တိုင်းတော်ကြပါတို့ပြောဆိုတဲ့အတန်လေးတွေရှိသေးလားရှိရောပါကြားလိုက်ပြီတော့ကဲကိုမလာကဘူဆိုလည်းကိုနာကိုကြားလိုက်တယ်ဩဃာသဆိုတာရရောရှိရောပဲရောက်ပါအခုတော့အခုလည်းအခုကြားလာတော့မသိလားတော့ခဏကလည်းဘောကိုဆိုဘောကိုကြားရင်ခုပြန်ပြောတော့ကြားတယ်လေအကြမ်းကြီးတွေမကြည့်လို့ဖြစ်တာဖြစ်ပါလားဒါတကယ်တော့နားရှိနေသေးတယ်ကြားတယ်အကြည့်ရောက်နေသေးတယ်ကြားတယ်ဘယ်ကြီးရောက်ကြားသေးသေးရောက်သေးသေးရောက်ကဲဟုတ်ပါရဲ့တော့မသိမချင်းကဲမသိမချင်းဒီကြားနာစာတိတိပြီးတော့တော့တော့ဒါဒီဒီရနာစာတိတိရှိတဲ့ဒီကမသိမချင်းဖြစ်တဲ့ဒီမှာသိရင်တော့မဖြစ်တော့မပြတ်တော့ဟုတ်ကဲ့လားသိသွားပြီလို့သာဟုတ်ပြီလားဒါမြင်ရင်သိတဲ့အခါကျတော့ဒီဖြစ်ပြတ်ဆုံးတာဆုံးတာဆုံးပါဘယ်ဖြစ်ပြတ်တိုက်ဆိုင်ပြီးတော့ဖြစ်တာလीမြင်ရအင်းငယ်မျက်စိနဲ့တိုက်လို့ပြည့်ရစိဖြည့်ပြဲနားနဲ့အတန်နဲ့တိုက်လို့ပြည့်ရစိဖြည့်ပြဲအဲ့ဒါကြီးတော့သိမှဆုံးပါဘယ်မှာဆုံးပါလဲဒါကြောင့်တိုက်ဆိုင်ဖြစ်ပြဲဆုံးရတော့တန်မတည့်မတည့်နှလုံးသွင်းလို့လောဘဒေါသဖြစ်ဖြစ်ဆုံးရတိုင်းအခုကိုယ်စိတ်ကိုကြည့်လိုက်လောဘဖြစ်အောင်နှလုံးသွင်းလားသိနေပါဗျာဒေါသဖြစ်အောင်
那农村那老大爷谁家的？老大爷。家王家王了。地王地不了。年龄年龄了。地龄地不了。但你家那啥地地地哟，谁的？老爸谁家？老大谁家？咱们老爸谁？老爸见面，老大见面，老大见面。然后老爸谁家的不是哟？老大谁家的不是哟？老爸谁家不是哟？你家的？不是吧？老大谁家不是哟？你家的？不是吧？哎，谁家的干部了？爸谁家的干部？老板，阿姐姐，老大，阿姐姐，哎，老板，老大，阿姐姐，给你干啥？谁？老板，阿姐姐，给你啊，老大，阿姐姐，给你啊，那你们都弟弟哦，我的媳妇阿姨出来看见了，干，上哪来上哪？一个都没干的了，干嘛呀？一个我干的，妈妈，干呀，没干到毕业这里，有人，有人干的，有人，老大的哦，不要讲呢，一个讲呢。一般的谁嘛老板叫没老板叫没那刘某在那看见不拉嘞一拉嘞不留在那儿还有个地方了嘛啊跟你说嘛抢哪里呢大户抢哪里都地呀嘛不要老板嘞哎呀我那带今天我没忙你你别提啊你都好为难哎呦我谁嘛老板老板把这些钱抢哪里哎呀我有了的啥你们都你们的地下也是你们的地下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 阿弥陀佛，阿弥陀佛，你们都家的要的兄弟，我是你口中的一的，人都对着你，你要不要的就要，你们要的就要哪里？要的呀，人家给呀，媳妇，谁嘛罗阿平，哪里？罗阿平，你们的地方，罗阿平，库房哪里？你们的地方。你们买的呀？不是吧？哎，你别你，我们都没买的哪里？我们你哪里小嘛？哦，好吧，哪里啊？你买哪里的？你，我说的没过你啊？小贵小嘛，买给啥？哪里啊？好吧，比如我们都不哪里都不要啦。我们明年哪里交费的游戏啊？哎，交费你那两块钱我们多少钱？五百钱嘛？五百钱哦。但是你那六十块过不了了。过不了了。你都找嘛？谁不新鲜的？我们买。你那么细 A B 的，那个人呢？干不起 A B 的，我来压住的，当不当的是？啊，干嘛的没我嘛的喏？那家里的啦，老弟啊，我跟他，爱住的没，都娘们记住，新鲜的穿大裤，过谁家新鲜好多人，穿大皮大皮，爱住的吧，家里的我呢，一起一家嘛的，年底干年底，积起来，家里干年底，积起来，啊，年底干年底。你那个呢？他那个都在这里，不老家家，哪边的家家，谁边的家家，明天的谁家家，这些都家家。哦，妈，你年底得交钱的，老板好爸爸啦，我说，哦，努力的，差哪哇路，都在路，你哇路，别生你的幺呀，啊，别在后面看啦，哎，啥子啦？他那路哪里好过哪里？在哪里过？在哪里过呢？啊，你看那边，年底得干嘛？老板的，多大的？哪里？哎，就是你呐，我问他，哎，就是昨天晚上的啊。好个啦，给咱就白羊宝贝比那那嘛，白羊宝贝比那那嘛，你呀多大比家那嘛，你呀多大比家那嘛，为啥个起来变咯？为啥个起来变咯？一个那西个变，一个那西个变，把一个都变变咯啦，把一个都变变咯啦，好啦，我是咱这边嘛起来变咯，好啦，我是咱这边嘛起来变咯，一年变啦，没吧？一年变。太阳的蓝比基吧，太阳的蓝比基吧，谁家谁的谁的谁的妈妈，谁家谁的谁的谁的妈妈，太阳好太阳落地的哪，太阳好太阳落地的哪，在陆地的陆地外也给它掺杂了，掺杂了，掺杂了，怎么样？一年一年的不给咱年多的呀，我都得玩那家的呀的许多，我把他们的一几年下来的呀把一。多少年了嘞？多少年了嘞？第二年是多少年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 ？第二年是
တိသွားပါလားပြီးတော့ပါဗျာတိတော်လူနေရာမှာလို့ပြီးတော့နေရာမှာပြီးတယ်လို့နေသွားပါဟုတ်ကဲ့လားဒါဘာကြီးရဓာတုစီကတော့ဒါလေးနဲ့ပါဖြစ်သွားတယ်ရမ်းတာအဲ့လောက်မှဖြစ်နေတယ်တရားနဲ့မီးနေတာလို့ဒီတော်ပြီဟုတ်ကဲ့လားနောက်မှနေပိုးသွားပြီးသွားဆောက်ဆောက်သွားနေမှာဟုတ်ကဲ့လားပြီးတော့တရားနဲ့နေနေပါလို့မပြီးတော့ဆောက်သွားနေရတယ်မပင်မလားဒီအင်္ဂါလို့လုပ်လိုက်ရတာမနေရတာတခါလေဝါကြီးကဝါတရားတရားတရားကြီးကြီးတဲ့လူကြီးတရားမဆောင်တရားဘောင်းတွေကမလေးဒီတော့အပေါင်းဆုံးချက်ကိုခတ်နေတာပဲအကြီးကြီးကိုတော့ဖက်တော့ရှိရင်ပါပါပါဟုတ်မလားကိုရောတခါတရားကမရှိသူ့မြန်နေတာတရားဘာလဲညာဖြစ်နေပြီတခါငါကမမြင်နေရလားဟုတ်မလားအေးရက်ရှိကလူလေးတွေကကိုယ့်အိမ်ကိုလည်းနေလို့မရဘူးလားပါပါကိုယ့်ဘေးရှိဘုရားရှင်ရှိမှနေဘယ်သူမှခေမခိုင်းပါဘူးဟုတ်ကဲ့လားဘုရားရှင်ရှိကိုယ်လေးနဲ့ကိုယ့်စိတ်ကိုကြည့်ပြီးတော့နေလို့ဟုတ်ကဲ့ငါဘုရားရှိကိုယ်တိုင်ကဩကာသာဆိုနေတာအတန်လေးပဲကြားနေတယ်ဆိုလဲဆိုနေပါလားဒါဆိုဩတန်လေးကြားပြီးတဲ့စိတ်အဲ့စိတ်ကိုအာရုံပြုအဲ့စိတ်အာရုံပြုဘယ်မှမရှိဘူးတော့ဘုရားပုံတော်ကြီးပါအာရုံလို့ရှင်ဟာဟိုကဖေးပြောမေးပြောတော့တာတာသူတိမကြီးနဲ့တော့ရှောက်တော့ဘူးမှာအဲ့ဒီပုံတော်ကိုအာရုံမပြုနဲ့ကိုယ်စိတ်လေးကိုချမ်းသာနေပါလားလွတ်လပ်နေပါလားလို့အာရုံပြုဟုတ်လားအဲ့လိုအာရုံမပြုတဲ့ကြောင့်အာရုံလည်းရှောက်တော့ဘူးမှာပေါ့ပြင်းရစီရှောက်ရောက်နေပရမတ်စီကဩဟာကြားသိနေဖြစ်ကြပါလားသူဩကာသဩကာသဩဇက်ကဆိုတဲ့တန်ွက်တယ်ဩကြားသိနေတယ်ဒီကြားနေမှာတော့ပါမယ်တော့လားလေကိုယ်မပါသေးပါလားလို့အဲ့လိုလေးအာရုံပြုပြီးဒီကြီးဟုတ်ကဲ့လားကိုယ်တော်ဘုရားကတော့ဘုရားကတော့ဘုရားလည်းအာရုံပြုလိုက်တော့ဘုရားကိုပြောက်ပြီးတော့တခါလည်းသာအာရုံသတိအာရုံပြည့်စုံအာရုံဘာအောင်ညာအာရုံဥပဒေနဲ့အာရုံနဲ့အကုန်လုံးရှောက်ပေါ်တော့ဘာမှမတတ်နိုင်တော့ဘူးတခါလည်းဝိစာကူလည်းများလာသကားကဘုရားကတော့အဆုံးမလုပ်နိုင်တော့ဘူးခါဟုတ်ကဲ့လားအဲ့လိုမဖြစ်အောင်ကိုယ်စိတ်ကိုကြည့်ပါလို့ဟုတ်ကဲ့လားဒါကြောင့်မနေ့တည်ပြီးတော့ဒီလိုလေးပြီးတော့ပါနော်အဲ့တော့အမမာနေတာဘိကမေတာမာနေတာဘိကရေနာရှင်သာဝိယံတော်များကိုဘာပေးတာပေါ့အမဒီနာဒီနေ့ကောင်းပါကြောင့်ဆုဆုံးမခဲ့တော့ဗာဟိယတုတ်တံဒေသနာတရားတော်ဤအပေါ်၌မမိတ်မာရယမပေါ်မှာစာတော်တတိတရားဖြင့်တာဂိထာဒီနေ့ကစ၍ပြည့်စုံစွာကျင့်သုံးပွားများနိုင်ကြပါစေဘုံတည်းအာမင်ဒီကတော့ဒီလိုအောင်ကိုရှိကြတဲ့ပါဆန္ဒတော်ပါစေThank you.